c'est sûr, là. ရဲတပ်ဖွဲ့ဝင်တွေဟာတနတ်သမားကိုအသေးပြစ်ခတ်ဖမ်းဆီးခဲ့ပါတယ်။တခြားရဲတပ်ဖွဲ့ဝင်တွေလည်းအပြန်အလှန်ပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တနတ်ပြစ်ခတ်မှုဖြစ်ပေါ်ရတဲ့အကြောင်းရင်းကိုလောလောဆယ်မှမသိရသေးပါဘူး။အမည်မဖော်ပြထားတဲ့ရဲတပ်ဖွဲ့နဲ့မိသက်တပ်ဖွဲ့ဝင်တွေရဲ့ပြောကြားချက်အရတော့ဒါဟာအကြမ်းဖက်အဖွဲ့အစည်းတွေရဲ့တိုက်ခိုက်မှုဆက်ဆက်နိုင်တယ်လို့နိုင်ငံပိုင်ရုပ်သံ RTBF ကဖော်ပြခဲ့ပါတယ်။အမည်မသိတနတ်သမားဟာရဲတပ်ဖွဲ့ဝင်တွေစီကတနတ်ကိုလူယူပြီးအရသာ၃ဦးကိုပြစ်ခတ်ခဲ့တာဖြစ်ပါတယ်။ဘယ်ဂျီယံဘရင်ဖီလစ်နဲ့ဝင်းကြီးချုပ်ချားမီရှယ်တို့လည်းအခင်းဖြစ်ပွားတဲ့နေရာကိုသွားရောက်ခဲ့ပါတယ်။ဒါကိုင်ဆောင်ထားတဲ့အမျိုးသားတအူးဟာရဲတပ်ဖွဲ့ဝင်နှစ်ဦးရဲ့အနောက်ကိုချီးကပ်လာပြီးအကြိမ်ပေါင်းများစွာဓာတ်နဲ့ထိုးတက်ပြီးတနက်လူယူသွားတာဖြစ်တယ်လို့ဘယ်ဂျီယံအစိုးရတရားရုံးကပြောပါတယ်။တနက်သမားကလူယူထားတဲ့တနက်နဲ့ရဲတွေကိုပြစ်ခတ်ခဲ့ပြီးအနီးအနားမှာရှိတဲ့ကားပေါ်ကအသက်22နှစ်အရွယ်အမျိုးသားတအူးကိုလည်းပြစ်တက်ခဲ့ပါတယ်။အဆိုပါတိုက်ခိုက်သူတနက်သမားကိုရဲတွေကအသေးပြစ်တက်ခဲ့ပါတယ်။လိဂ်မြို့မှာဖြစ်ပွားခဲ့တဲ့တနတ်ပစ်ခတ်တိုက်ခိုက်မှုကိုစိုးရွားတဲ့ဖြစ်ရပ်ဖြစ်တယ်လို့ဘယ်ဂျီယံဝင်ကြီးချုပ်ချားစ်မီရှယ်ကပြောကြခဲ့ပြီးသတင်းတွေထပ်မံသိရအောင်အခင်းဖြစ်ပွားတဲ့နေရာကိုလည်းချက်ချင်းသွားရောက်ခဲ့တယ်လို့လည်းပြောပါတယ် Donc il y a effectivement un incident grave qui se déroule à Liège pour le moment ဒါကလိမြို့မှာဖြစ်ပွားခဲ့တဲ့စိုးရွားတဲ့ဖြစ်ရပ်တစ်ခုပါကျွန်တော်တို့အခြေအနေတွေကိုအနီးကပ်ဆောင်ရွက်နေပါတယ်တေဆုံးထိခိုက်ဒဏ်ရာရသူတွေမိသားစုဝင်တွေကိုပံ့ပိုးကူညီသွားဖို့ဆောင်ရွက်နေပါတယ်။ဒါနဲ့ပတ်သက်ပြီးအသေးစိတ်သတင်းတွေလည်းပေးသွားမှာဖြစ်ပါတယ်။ donner d'autres informations dès lors que les informations seront plus stables que nous le sont pour le moment. အခြေအနေတွေကိုသိရပြီးတဲ့နောက်မှာအခင်းဖြစ်ပွားရနေရာမှာလုံခြုံရေးနဲ့ပတ်သက်ပြီးစိတ်ချရတဲ့အခြေအနေတွေရှိကြောင်းမိချဲကပြောပါတယ်။အဆိုပါတိုက်ခိုက်မှုဟာလိဂ်မျိုးကဘူလဘာဒီအဘာရီလမ်းမှာရှိတဲ့ကော်ဖီဆိုင်အနီးမှာဖြစ်ပွားခဲ့တာဖြစ်ပါတယ်။